အားလုံးပဲမင်္ဂလာပါဒီတစ်ခါတော့ကျွန်တော် chapter 7ရဲ့နောက်ဆုံး lesson တွေနဲ့ password protection ပေါ့နော်ကျွန်တော်ဒီအရင် Microsoft Word နဲ့ exam မှာလည်း password protection တွေပြောပြခဲ့တယ်ဒီတစ်ခါတော့ဒီထက်ကျပြအောင်လည်း check ပြီးတော့ပြောမယ်ပေါ့နော်ဆိုတော့ PowerPoint file ကိုဖွင့်ကြည့်အောင်view ထဲမှာကျွန်တော်ကြံခဲ့တဲ့ဟာဒါလေးကြံခဲ့ပါတော့ color grayscale အဲ့မှာအရင်တော့ကျွန်တော်လည်းပြောပြခဲ့ပြီးပြောပြခဲ့ပြီးပေါ့နော်ဒီ printing အကြောင်းမှာcolor ရှိမယ် grayscale ရှိမယ် black and white အဲ့လိုရှိမယ်ဒါဆိုရင် grayscale နဲ့မြင်ရမယ်ပေါ့နော် black and white ဘာတွေရတယ်ကျွန်တော်ပြောပြခဲ့ပြီးပေါ့နော်ဒါတွေတော့ထပ်ပြီးတော့ပြောပြစရာလုံးလည်းမထင်ဘူးဒီကောင်ဆွေးစားလဲအဲ့လောက်ကြီးသုံးစရာမလိုနောက်တစ်ခုက macro ကဒီ VBA ဒီ coding တွေနဲ့တွဲပြီးတော့လုပ်ရတဲ့အတွက်ကြောင့်တိတ်ပြီးတော့သုံးစရာမလိုဘူးသုံးချင်တယ်ဆိုရင်ဒီမြန်မာ font နဲ့အင်္ဂလိပ်စာ font တွေလဲတာတို့အမျိုးတွေမှာအသုံးပြုလို့ရတယ်ပေါ့နော်ဆိုတော့ဒီကောင်မှနောက်ဆုံးမှာပြောပြမယ်ဆိုတော့ထပ်ပြီးတော့ပြောပြစရာမလိုဘူးအဲဆိုတော့ကျွန်တော်တို့ protection အကြောင်းပြောပြမယ် protection အကြောင်းဒီ file တွေကိုသွားလိုက်မယ် info ထဲဝင်လိုက်မယ် information ပေါ့နော်အဲ့မှာprotect presentation ဆိုတာရှိပါတယ်ဒီနေရာမှာပြောပြစရာဒီကောင်တွေပြောလို့မရဒီကောင်တွေဆိုပြောလို့ဒီကောင်တွေဆိုပြောလို့မရဘူးเนาะဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီ service မရှိလို့ပါ right management service ဒီကောင်တွေချိတ်ဆက်ထားခြင်းယူထားတာမရှိတဲ့အတွက်ကြောင့်ပြောလို့မရဘူးเนาะပြောမှာတော့ဒီ mark as final ပေါ့เนาะ mark as final နှိပ်ကြည့်မယ်ဆိုရင် presentation will be marked as the final and then saved နောက်ဆုံးအခြေအနေကိုကျွန်တော်တို့ထားမယ်ပြီးရင် save လုပ်မယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ mark as final တဲ့ mark as final ဆိုပြီးတော့ပြနေတယ် edit လုပ်ကြည့်မယ်ကျွန်တော် keyboard ပေါ်စာရိုက်ကြည့်မယ်ဘာတစ်ခုမှရိုက်လို့မရပါဘူးဆိုတော့ဘာအတာချက်ရှိလဲဆိုတော့ဒီလိုလုပ်ခြင်းအဖြစ်ကျွန်တော်တို့ပြင်ပြီးသားတွေ check လုပ်ပြီးသားတွေဒီမှန်တယ်လို့ထင်တဲ့ဟာကိုထင်တဲ့ presentation ကိုဟိုကအမှားမလုပ်မိတော့ဘူးเนาะအမှားမလုပ်မိတော့ဘူးဒီလို lock ချလို့ရတယ်မနော် keep any way ဆိုရင်ပြင်ပြီးတော့ပြင်လို့ရတယ်ပေါ့နော်နောက်တစ်ခုကဘာလဲဆိုတော့ info ထဲကနေ always open read only ကိုကျွန်တော်ထားလိုက်မယ်ဆိုရင်ဘယ်လိုဖြစ်လာမလဲတော့ကြည့်အောင်ဒါဆိုရင် save လုပ်ကြည့်အောင် save လုပ်ပြီးတော့ပြန်ပိတ်ကြည့်မယ်နော်ပြန်ပိတ်ပြီးတော့ပြန်ဖွင့်ကြည့်မယ်ဆိုရင်ဘယ်လိုတွေ့ရမလဲအဲ့လိုလေးတွေ့ရမယ်ပေါ့နော် read only to prevent the accidental change that the author has set fine to open read only ကျွန်တော်တို့ဖတ်ပဲဖတ်လို့ရအောင်ဒီ author လုပ်ထားတာပေါ့နော် author ဘာလဲဆိုတော့ဒီကောင်လေးပေါ့နော်download ဆွဲထားတာလေးတစ်ချက်လောက်ဟုတ်ပြီ author info မှာတွေ့ရမှာဖြစ်ပါတယ်ဒီမှာ author ကိုရဲ့ Microsoft account နဲ့ချိတ်ဆက်ထားဆို Microsoft account ပေါ်မယ်ပေါ့နော်ဒါလို့ခေါ်တဲ့ brand နေတဲ့သူပေါ့နော်ဆိုတော့ဒီကောင်ကျွန်တော်တို့ edit လုပ်မယ်ဆိုရင် edit လုပ်လို့မရပါဘူးလုံးဝ 100% safe ဖြစ်သလားဆိုရင်တော့ safe မဖြစ်ပါဘူးဒီကောင်ကဘာအတွက်က protect လုပ်တာလဲကျွန်တော်တို့ edit လုပ်ထားတဲ့ဟာအခက်မသိလို့ keyboard တွေရိုက်မိတာနဲ့ဒီ presentation ကမှားသွားတာတွေဖြစ်တတ်တဲ့အတွက်ကြောင့်ကိုအမှန်ပြင်ထားတဲ့ဟာလေးအတိုင်းရချင်ဒီ read only ကိုအသုံးပြုလို့ရှိပါတယ်အဲ့မှာ edit လုပ်ခြင်း edit ပေါ့နော် edit လုပ်ပြီးတော့ကိုပြင်ခြင်းတဲ့ဟာပြင်ပေါ့နော်ပြင်ချင်တဲ့ဟာပြင်ပြီးရင် save လုပ်ပေါ့နော် save လုပ်မယ်ဆိုရင်ကျွန်တော်တို့ပုံမှန်အတိုင်းပဲပြန်ဖြစ်ပါလိမ့်မယ်ပြန်ဖွင့်ရင်ပေါ့နော်ပြန်ဖွင့်ရင်ပုံမှန်အတိုင်းပဲအဲ့လိုပဲပြန်တွေ့ရတယ်ဒီကောင်ကြီးကိုကျွန်တော်တို့ပိတ်ချင်ပဲလို့ပြန်ပိတ်မှလည်း file ထဲကနေ info သွားပါ info ထဲကနေဒီကောင်ကိုလုပ်မယ်ဆိုရင်မိန်နေတယ်ပေါ့နော်မိန်နေဘာဖြစ်လို့မိန်နေလဲဆိုတော့ဒီမှာ edit anyway ဆိုတဲ့ဟာလေးနှိပ်ပြီးမှinfo ထဲကိုသွားပါပြီးရင်ဒီကောင်ကိုပြန်ဖြုတ်ပေါ့နော်ဒီလိုဖြုတ်ပြီးတော့ save လုပ်မယ်ဆိုရင်ကျွန်တော်တို့ပိတ်ရင်လည်းကျွန်တော်ပိတ်ထားလိုက်မယ်ပိတ်ပြီးတော့လုပ်ရင်အမှမပေါ်တော့ပါဘူးဆိုတော့သူများကို sharing ဒီကိုယ့်ရဲ့ PowerPoint file ကို share လုပ်ခြင်းဒီကောင်လေးကိုလုံးဝပိတ်ထားတင်ပါတယ်
ဒီကောင်လေးပေါ့နော်ဒီကောင်လေးကိုပိတ်ထားပြီးတော့သူများကို sharing လုပ်တင်ပါတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့လုပ်ထားတာခုအမှားမဟုတ်ဘဲနဲ့ဒီကြည့်တဲ့သူကဒီ presentation file ကိုပြင်တဲ့အချိန်မှာသူ့ဘက်ကအမှားကိုကိုအမှားဖြစ်တတ်ပါတယ်အဲ့အတွက်ကြောင့်ဒီ always open read only လေးကိုထားသင့်ပါတယ်သူများကိုပို့တယ်ဆိုရင်ပေါ့နော်ဒီကောင်ကတော့ဗာလဲဆိုတော့ add a digital signature ဒီ website ထဲနေသွားပြီးတော့လုပ်ရတာပေါ့နော်ဒီ sign ထိုးတာပေါ့ sign ထိုးတာဒီကောင်မပြောပြတော့ပါဘူး sign ထိုးတာတိတ်မလို့တဲ့အတွက်ကြောင့်ဆိုတော့နောက်တစ်ခုကဗာလဲဆိုတော့ဒီကောင်က encrypt with the password ကျွန်တော်အရင်ကပြောပြခဲ့ပူပါတယ်encrypt the content of this file နဲ့ဒီကောင်နဲ့လည်းအတူတူပါပဲ save as ထဲကနေကျွန်တော်ဘယ်ကို save လုပ်မလဲပေါ့နော်အမှာtool ထဲကနေ save option တဲ့ကိုသွားလိုက်ပါ save sorry ပါ tool ထဲကနေ general option တဲ့ကိုသွားလိုက်ပါအမှာ general option ထဲကနေpassword to open ကျွန်တော် file ကိုဖွင့်ဖို့တောင်းပါတယ်1 2 3 4 5ပေးလိုက်မယ်ကျွန်တော်တို့ဒီ PowerPoint file ကိုဖွင့်ဖို့ password ပေါ့နော်ပြီးတော့ဒီကောင်က modify password ပါ modify password ကို6.8ကို300ဆိုပြီးတော့ပေးလိုက်မယ် okay ပေးလိုက်မယ်ပေါ့နော်ဆိုတော့အရင် password ကိုတောင်းပါတယ် re-enter password to open ဖွင့်ဖို့ password ဆိုရင်1 2 3 4 5 okay ပေးလိုက်မယ် modify password ပါ67890ဆိုတော့ okay ပေးကြည့်လိုက်မယ်အဲဆိုကျွန်တော်တို့ save လုပ်မယ်ဆိုရင်ဒီကောင်ကိုဒီ replace လုပ်မှာလား yes ပေါ့နော်အဲ့တော့ကျွန်တော် pick ကြည့်လိုက်မယ် pick ပြီးတော့ပြန်ဖွင့်ကြည့်လိုက်မယ်ဆိုရင်သူက password တောင်းပါလိမ့်မယ်ဒါက1 2 3 4 5ကိုကျွန်တော်တို့ပေးထားတယ်ဆိုကြပါစို့ပေးထားတယ်ဆိုရင်ကြည့်လို့မရသေးပါဘူးအမှ modify password တောင်းပါတယ် modify password မသိခဲ့ဘူးဆိုရင်တော့ read only မှာထားပြီးတော့ကြည့်လို့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ပြင်လို့ရသလားဆိုရင်ပြင်လို့မရပါဘူးလုံးဝကိုတော့ခတ်ထားပါတယ်တော့ခတ်ထားတယ်ဒီရုံးနေမှာလည်းဒီပေါ့ကိုယ့်ရဲ့ presentation ကိုဒီလိုကာကွယ်လို့ရတယ်ပေါ့နော်ပြန်ဖွင့်ကြည့်လိုက်မယ်ပြန်ဖွင့်ပြီးတော့ကျွန်တော်နှစ်ခုစလုံးကိုထည့်ကြည့်လိုက်မယ်ဆို open password ပေါ့နော် modify password 67890ကောင်လေးကိုထည့်ပြီးတော့လုပ်ကြည့်မယ်ဆိုရင်ပြင်လို့ရသွားပြီပေါ့နော်အဲ့လို modify လုပ်လို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်ပြန်ပိတ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီ PowerPoint file ကို protect ကောင်းလေး protect လုပ်တတ်မယ်လို့ကျွန်တော်ပြောလင့်ပါတယ်အားလုံးအဆင်ပြေကြပါစေ